ဝမ်းချန်တွေကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချန်တွေကနေပြီးတော့အပတ်စဉ်အယူရောမင်္ဂလာဟောဆန်းအနေနဲ့လာစဉ်ကြတဲ့နေရာတွေကိုထုတ်လင်းပေးရရှိပါတယ်ကျွန်တော်တို့အပမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ် February 9ရက်ကနေပြီးတော့13ရက်နေ့အထိတနင်္ဂနွေနေ့မွေးဖွားသူများတနင်္ဂနွေသားသမီးများအတွက်တပတ်တာယူရောမင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်တွင်မှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာကိုယ့်ရဲ့အဖော်ကောင်ကိုယ့်ရဲ့မိတ်ဆွေကောင်ဘလူဘဝလဲဆိုတာကျွန်တော်တို့တွေ့ရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့ကိုယ်ဆိုင်ပြိုးထားတဲ့အပင်ကနေကျွန်တော်တို့အသီးအနှံတွေထွက်တာမျိုးဥယျာဉ်မှုဟာကိုယ်ဆိုင်ပြိုးထားတဲ့အပင်တွေကနေပြီးတော့အသီးအပွင့်တွေကိုကျွန်တော်တို့ကိုယ်တိုင်စူးခိုးခွင့်ရတဲ့အချိန်မျိုးနဲ့တူနေတဲ့အချိန်ဖြစ်ပါတယ်။အဲ့တော့ဒီလိုအချိန်မျိုးမှာကိုယ်အဆအကျိုးစားခဲ့တဲ့ဟာတွေကိုယ်အဆအကျိုးစားမခဲ့တဲ့ဟာတွေကတော့ဒီလိုရံမျိုးတွေမှာဒီလိုရံအမြင့်တွင်းမှာကျွန်တော်တို့အောင်မြင်မှုတွေပြန်ရမယ့်အချိန်ဖြစ်ပါတယ်။အဲ့တော့ဒီအချိန်ဒီလိုရံမျိုးတွေမှာကျွန်တော်စီဝါရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးဝေဝေးဆာဆာဖြစ်မဲ့ရက်တွေဖြစ်တယ်။အားလုံးကျွန်တော်တို့ကောင်းမွန်ပြည့်စုံမဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတနင်္ဂနွေနေ့မွေးဖွားသူတွေဟာကျွန်တော်တို့အရေးကြီးတဲ့ကိစ္စတွေစတင်လုပ်ကံပြုမှုပြောဆိုတာပဲဖြစ်ဖြစ်လုပ်ငန်းစည်းဝါးတွေကျွန်တော်စတာပဲဖြစ်ဖြစ်လုပ်ငန်းစည်းဝါးတွေကျွန်တော်တို့တိုးချဲ့တာပဲဖြစ်ဖြစ်လုပ်မယ်ဆိုရင်ကျွန်တော်တို့လုပ်တင်တဲ့အချိန်တွေဖြစ်တဲ့အောင်မြင်မဲ့အချိန်ဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့တနင်္ဂနွေနေ့မွေးဖွားသူတွေဟာဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းအောင်လဲဆိုတော့မြေနဲ့ပတ်သက်တဲ့ကိစ္စတွေအမွေနဲ့ပတ်သက်တဲ့ကိစ္စတွေဖုန်းနဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးတွေပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ပွဲရုံဝယ်စားပုံစံလုပ်ရမယ့်ကိစ္စမျိုးတွေပဲလို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေစက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေစက်မှုနဲ့ပတ်သက်တဲ့ကိစ္စတွေအရေးကြီးစာရွက်စာတမ်းစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေစံသဘာဝတို့စီတို့စားတောက်ကုန်စားတောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေဆိုင်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေစိန်နဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ဆိုရင်ဒီလိုရံမျိုးတွေမှာတနည်းကနေနေမွေးဖွားလို့တွေဟာထူးထူးခြားခြားကျွန်တော်တို့အဆင်ပြေကောင်းမွန်စေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အဆင်ပြေအောင်မြင်ပြီးဒီရက်တွေအတွင်းမှာတော့ဘာတွေတရီထားပြီးကျွန်တော်တို့လုပ်ကင်နေလဲဆိုတော့အဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓီရောဖဏတ်တို့ဓာတ်ပုံတို့လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတုပိဓာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဒဏ်ဝန်ဒဏ်ဝန်နဲ့ပတ်သက်တဲ့ကိစ္စတွေဓာတ်စီတို့ဒီဇယ်တို့ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမှုပညာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဝတ်တို့ဝါတို့ရွှေတို့ရေတို့ရတနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေတဖေးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေလက်ဖက်ဆိုလက်ဖက်ကြောင်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာတရီထားပြီးလောက်ကင်တင်တဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာကံကောင်းနေတဲ့အချိန်ဝင်ရောက်နေတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာတခုရောင်းနေလို့ပဲရှိဖြစ်ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ပဲဖြစ်ဖြစ်အဲ့ပစ္စည်းတွေရောင်းထွက်အောင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ထန်းနဲ့တလန်းနဲ့ကိုရောင်းနေတဲ့ပစ္စည်းတွေကိုကျွန်တော်တို့ထန်းနဲ့တလန်းနဲ့ဒီပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ဒီလိုရံမျိုးတွေမှာဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်။အဲဒီလိုရံမျိုးတွေမှာတော့ကျွန်တော်အိမ်တော်ရဲ့အခြေအနေနဲ့ပတ်သက်ရင်တော့ကျွန်တော်ပျော်ရှင်ရမယ့်အခြေအနေဖြစ်တဲ့ဝမ်းသာမယ့်အခြေအနေဖြစ်တဲ့အဲတော့အိမ်တော်ရဲ့အခြေအနေနဲ့ပတ်သက်ရင်ကျွန်တော်တို့စိတ်ချမ်းသာမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့ကျန်းမာရေးနဲ့ပတ်သက်ရင်ဘာတတိထားရလဲဆိုတော့ဒုနဲ့ပတ်သက်တဲ့ယောဂါနားနဲ့ပတ်သက်တဲ့ယောဂါလေးတွေတတိထားရတယ်။နားဥကျင်တာမျိုးနားလေးကိုကျွန်တော်တို့အကောင်ဝင်တာမျိုးတွေတတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွက်မှာတနင်္ဂနွေနေ့မွေးဖွားသူတွေဟာခန်းနံပါတ်တွေ၃၀လို့ရွေးချယ်မယ်လို့ဆိုရင်အချိုးပိကံကောင်းစေတဲ့ခန်းနံပါတ်တွေဟာ9823ဆိုတဲ့ခန်းနံပါတ်တွေဟာအချိုးပိကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့တနင်္ဂနွေနေ့မွေးဖွားသူတွေဟာထူးထူးခြားခြားကိစ္စတွေကျွန်တော်တို့အောင်မြင်ခြင်းလို့ပဲဖြစ်ဖြစ်လူကျင်တန်းခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်ဘာလူရလဲဆိုတော့အိမ်ဖះမှာပဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုစမှုစား၅ခုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာတနင်္ဂနွေနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ